ကဲဒီနေ့ဟိုရှီတကုံဖျားပူရတဲ့ရွေချက်လည်းပြောပြပေးပါအောင်။ဆောင်းဝဲဖြေနိုင်အောင်အောင်ဒီလာနေတာပါ။ အော်ဇမဘဖြစ်နေအောင်မြေလာနေတာဟုတ်ကဲ့တိတ်ကောင်းတဲ့စီစဉ်ပါပဲအမရောအမပြရလေ ဆောင်းဝဲအောင်ကောတောင်းပါချင်း အကောတောင်းပါအခုဘာဖြီတကုံပါရွေချက်နဲ့လာတော့ ။ဆောင်းဝဲအောင်ကျင်လို့ပါချင်း ဟုတ်တော့စာချက်မအောင်ပါလေအမ ။စားလဲချက်တယ်စားချက်တာလည်းမှတ်မရအောင်ပါချင်း ဟုတ်ပါပြီဟုတ်ပါကျေးဇူးတင်ပါတယ်နော် ။ကျေးဇူးတင်ပါတယ်ချင်း hello အင်တာဗျူးလေးပြုချင်လို့ပါအမ ယူပါအောင်ရှင် ဟုတ်အမဒီနေ့ဒီရှီတကုံဖျားလာတာပါတော့မလာလဲမ အောင် သိ မြေ ဘူး လာနင်းတာ ဘာလို့အောင်မြင်လာနေ စ လဲ မခွဲအောင်ဖို့အတွက်လေမာစတာဝင်ဖို့အတွက် အော်မစတာဝင်ဘူးတဲ့အမအဲ့ဒါစာချက်မအောင်မှာမဟုတ်ဘူးနော် စမကြည့်တော့သူကထည့်ပေးလိုက်မယ်net တွေက အော်အဲ့လိုလား စာရရအောင်လုပ်တာ ကျေးဇူးတင်ပါတယ် ကျေးဇူးတင်ပါတယ် အမ ။မင်္ဂလာပါ MC ရပါအမဒီနေ့ဘုံလို့ရှိတကုံလာတဲ့ရေချက်လည်းပြောပြပေးပါဦး ။အော်စာရီခေါင်းထဲကိုပြစ်တိတ်ပြီးတော့ရောက်လာအောင်လို့ဆဆချက်တဲ့နေမှာအောင်ပြေစနေလိုက်တာလေ။အောင်ပြီပဲ ဟုတ်ကဲ့ဟုတ်အဲ့ဆိုတော့စာလည်းအမစာချက်မှာဇမိုးပဲအောင်ပါနော်ဘာလို့လဲ ။ဟောစာမချက်လဲအောင်တယ် မမစွမ်းနမ်းပါလေ ။လူမစွမ်းနားမတယ်။တော့ကျွန်မဦးထရမရတယ်လေ ဟုတ်ကဲ့ကျေးဇူးတင် ။ ပါ ရ တ တော့ ယ် လိုက်ပို့ပေးတယ် ကျေးဇူး ။ တင် စား တယ် နည်းနည်း နော် လေးချက်လိုက်ပြီးတော့တဲ့များများကြီးရတော့ အော်ဟုတ်ကဲ့အမရော MC ရပါ ။ဟုတ်ကဲ့ပါရှင် အမဒီဒီနေ့ဘာရေချက်နဲ့လာတော့ ။ဟိုကျွန်မဆောင်းဝဲဖြေတဲ့အခါစားရအလွယ်တကူနဲ့ချရေးနိုင်အောင်လုပ်ပါရှင် อ๋อမစာချက်မအောင်မှာမဟုတ်ဘူးလား ။စားလဲချက်ပါတယ်ရှင် ဟုတ်ကဲ့ကျေးဇူးတင်ပါတယ် ။ Messi က MC ဆိုတာ Messi ကိုပြောရလားရှင် ဟုတ်ကဲ့အဲ့ဒါလိုထင်နေပါတယ် ။အခုဖျားဖူးတဲ့လူတွေဘာပြောချင်သေးလဲ စာချက်ကြပါလို့ ။ကျေးဇူးပဲ ကျေးဇူးပါရပြီအရန်မခန့်နဲ့ရတယ်မရှိအမဒါဘာလောက်တာလည်းမသိဘူး ။အောင်လေးဆောင်ဝဲမှာအေးစေးဖြစ်နိုင်အောင်လို့ ဟုတ် လောင်ဝဲကြရင်အေးအေးဆေးဆေးနားအေးပါအေးနဲ့ ဩ တတရရလေးဖြီးလို့ရအောင် ငါကြစားစစ်တဲ့ဆရာမစိတ်အေးလေးရှင်းနိုင်အောင် ဟုတ်ကဲ့ဟုတ်ဖြည်းလောက်ပါ စာစစ်ခံမှာဆရာမတွေပါလဲစာ ။ငါချက်တော့မြမေးဖို့နိုင်မှာပါလာပါစေ။ ရက်ခတ်တာနဲ့မဆိုင်ဘူးထင်တယ်ရက်ရောမီရဲ့လား မမီပါအခါချက်ပြီးတော့ကမေးတဲ့အုံနောက်မျိုးပိုင်ဆိုင်နိုင်ပါစေ ဆုတောင်း ဒီလည်းပါလာရတယ်ဒီလည်းမရှိဘူးနိုင်တော့တယ် ဟေး တော့တော့ဘူးထပ်ပါစေ ဟိုးမှရက်ခတ်တယ်ဟာ ငါလုံးငါလုံး အမဒီမှာဘာလို့နေကြရလဲ မလေးကူမနေနဲ့ငါပြုတ်နေမမရရင်အဲ့လက်ဖွင့်မယ်နော်။မိုင်းလား။ရောဘလူးလေးတောက်ပြီရော။တောက်ဘလို့။အဲ့ဇွန်းညစ်ပါလား